မင်းမင်္ဂလာပါရှင်ကျမတို့ရဲ့ Try Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပေးမှာကတော့ဆရာကိုအောင်မိုင်းရေးသားထားတဲ့လူရဝင်းချင်းရင်စစ်အနိုင်တိုက်ကြဆိုတဲ့အကြောင်းအရာတွေရဲ့နေပဲအတီးတီးကစီးပွားရေးလုပ်ငန်းရှင်တွေကိုအရေးယူနေတဲ့စစ်ကောင်စီနဲ့ပတ်သက်ပြီးသုံးသပ်ချက်တွေရဲ့ရှမ်းမြောက်ဒုတိယလိုင်းမှာအရေးပါဆုံးစစ်မျက်နှာ၃ခုကမက်ဒီယာနဲ့မိုးကုတ်မိုးမိတ်တို့ဖြစ်ပါတယ်လို့သုံးသပ်ထားတဲ့စစ်ရေးသုံးသပ်သူအချို့ရဲ့သုံးသပ်ချက်တွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျွန်မကောင်ဆယ်လာနဲ့မှာနေပဲတီတီကစီးပွားရေးလုပ်ငန်းတွေကိုအရေးယူနေတဲ့စစ်ကောင်စီငွေကြေးဖောင်းပွားမှုနဲ့ကုန်စည်နှုန်းကြီးမြင့်လာမှုတွေကိုစစ်ကောင်စီအနေနဲ့၎င်းရဲ့မူဝါဒအလွယ်ခြားစားမှုနဲ့ပြည်တွင်းစစ်ဖြစ်ပွားရခြင်းရဲ့အကျိုးဆက်အဖြစ်ရှုမြင်ခြင်းမရှိဘဲစီးပွားရေးနယ်ပယ်ကလုပ်ငန်းရှင်တွေကုမ္ပဏီတွေကိုအပြစ်ပုံချတာတနည်းအားဖြင့်လက်သေးရှာခြင်းအားဖြင့်အမာရိတစ်ခုပြီးတစ်ခုကျူးလွန်နေရမှာအခုနောက်ဆုံးအရေးယူမဲ့နယ်ပယ်နှစ်ခုကတော့စံရောင်းဝယ်သူတင်ပို့သူတွေစံလက်လီရောင်းဝယ်တဲ့ကုမ္ပဏီလုပ်ငန်းတချို့နဲ့ပုဂ္ဂလိကပန်းအချို့တို့ပဲဖြစ်ပါတယ်ပြီးခဲ့တဲ့နှစ်ကတည်းကစာအုပ်စီဈေးမြင့်တဲ့စင်ကစာအုပ်စီတင်သွင်းတဲ့လုပ်ငန်းရှင်တွေကိုဖန်စီစစ်ဆေးကအရေးယူခဲ့စင်က၎င်းတို့နဲ့ဆက်ဆက်ပြီးဒေါ်လာတန်နဲ့ချီလက်စားနေတဲ့စစ်ကောင်စီဥက္ကဋ္ဌရဲ့လက်ယုံဖြစ်သူဒိုဘိုချုပ်ကြီးမိုးမြင့်ထွန်းအထိပေါ်ထွက်လာပြီးနိုင်ငံခြားသုံးဝေးစီစီကော်မတီကုံတဲမှုနဲ့ကုံစီစီစဉ်မှုများမြန်ဆိုင်ဘူကော်မတီဥက္ကဋ္ဌနဲ့အတွင်ရေးမှုဖြစ်သူဘုံမူချုပ်ရန်အောင်စိုးတို့ပါပေါ်ထွက်လာခဲ့ပြီးဖန်စီကပြစ်ဒဏ်ပေးခဲ့တဲ့အဖြစ်ပြက်ဖြစ်ပျက်ခဲ့တာဖြစ်ပါတယ်။အဒီနောက်လာအနေငယ်အကြာခုနှစ်စံပိုင်းမှာတော့ရွှေစီဒေါ်လာစီတွေမြင့်တက်လာခဲ့ရမှာရွှေလုပ်ငန်းရှင်တွေဒေါ်လာရောင်းဝယ်သူတွေကိုဖမ်းဆီးထိန်သိမ်းတာဖမ်းဆီးနိုင်ခြင်းမရှိသူတွေကိုဝေဟန်ထုတ်တာတွေလုပ်ဆောင်ခဲ့ပြန်ပါတယ်။အဲဒီနောက်စံစည်းကြီးမြင့်ခြင်းရဲ့တရားခံရှာဖို့ရာစံစဘာအသင်းကအတွင်ရေးမှုဥက္ကဋ္ဌဒုကိုပါထိန်သိမ်းစစ်မေးပြီးစံလက်လီရောင်းတဲ့စူပါမားကတ်လုပ်ငန်းတွေဖြစ်တဲ့ Cityman ဂျပန်နိုင်ငံ Aeronet ဖတ်ဆက်လုပ်တဲ့ Orange Supermarket Company One Stop Supermarket စင်ကြီးရတို့လိုလက်လီအိတ်တွေနဲ့ရောင်းချတဲ့ကုမ္ပဏီတွေနဲ့အခြားစံလက်လီလက်ကားရောင်းချတဲ့ကုမ္ပဏီရှစ်ခုကိုအခုရပိုင်းအတွင်းမှာဖန်စီခဲ့ပါတယ်။လက်လီရောင်းချတဲ့စူပါမားကတ်တွေကိုတော့အိတ်နဲ့ထုတ်ပို့ပြီးလက်လီရောင်းချရမှာတမတ်ထားတဲ့အမြတ်ရာဂိုင်းတို့ထက်ပိုတင်ပြီးရောင်းချတာကြောင့်လို့အကြောင်းပြချက်ပြောဆိုထားတာတွေ့ရပါတယ်။ဒီလိုစူပါမားကတ်တွေက6ပြည့်8 12ပြည့်8လက်လီရောင်းချကြတာကိုဝယ်ယူစားသုံးသူတွေကအောက်ခြေလူဒန်းစားတွေမဟုတ်ကြပါဘူး။ငွေကြေးတိုင်းတာတစ်ခုအထိချောင်းလဲကြသူတွေသာစူပါမားကတ်တွေမှာဆံဝယ်စားကြတာမျိုးဖြစ်ပြီးအများစုကဈေးတွေမှာဖွင့်လှစ်ထားတဲ့ဆန်ဆိုင်လိုအိမ်ရောက်ပို့ကြတဲ့ဆံရောင်းဝယ်ရေးတွေကနေဝယ်ယူကြတာဖြစ်ပါတယ်။ဒီနေရာမှာဆံစည်းမြင့်တက်ရတဲ့အကြောင်းရင်းကဆံတစ်မျိုးတည်းမြင့်တက်တာမဟုတ်ဘဲဆံအသားငါဟင်းသီးရင်ရွက်နဲ့အခြားစားသောက်ကုန်တွေအလုံးဈေးနှုန်းမြင့်တက်လာနေတာဖြစ်ပါတယ်။တနည်းအားဖြင့်ဆိုရရင်ငွေတန်ဖိုးကျတာကြောင့်ကုန်ပစ္စည်းဈေးတက်တာလို့ဆိုရင်လည်းမမှားပါဘူး။တို့ပေမဲ့လူလူအနေနဲ့တော့ဒီဖြစ်စဉ်နဲ့ပတ်သက်လို့ပြောဆိုကြရင်ငွေတန်ဖိုးကျတယ်ဆိုတော့ဘောကဗေဒဆက်နဲ့စကလုံးထက်ကုန်ပစ္စည်းဈေးတက်တယ်လို့ပဲဆိုကြတာဖြစ်ပါတယ်။မြန်မာကျပ်ငွေလဲနှုန်းကျရင်ကြာသလောက်စိုက်ပျိုးရေးအတွက်လိုအပ်တဲ့လောင်းစားစီ၊ဒဏ်မြေဩဇာ၊ပိုသက်စီ၊သိယူပို့ဆောင်စီတွေမြင့်တက်လာမှဖြစ်ပြီးထုတ်လုပ်စီမြင့်တက်လာတာနဲ့အတူကုန်စည်နှုန်းတက်လာမဲ့သဘောလည်းဖြစ်တယ်လို့အခုလိုတိုက်ပွဲဖြစ်ပွားတာတွေ၊ကာလန်တွေဖြစ်စီတာ၊အကန့်အသတ်ကာလနဲ့ပိတ်တာဖြစ်စီလုံးဝပိတ်ထားလို့တခြားပုံမဝေးတဲ့လမ်းတွေကနေတည်ယူနေကြရတာတွေကကုန်စည်နှုန်းမြင့်တက်ဖို့ဖြစ်စေတဲ့အကြောင်းတွေဖြစ်လာတာဖြစ်ပါတယ်။ကုန်စည်တဲ့ဆောင်တဲ့ကားလမ်းတွေတလျှောက်လက်နက်ကင်အဖွဲ့တွေကကောက်ခံတဲ့အခွန်အခါဂိတ်ကြီးတွေကလည်းကုန်ပစ္စည်းစည်နှုန်းမြင့်တက်စေတာဖြစ်ပါတယ်။ဒီလိုအခြေအနေတည်းဆိုတဲ့ဒေသတွေလည်းရှိနေပြီးဖြက်လေးပြက်ဆိုတဲ့ခေါင်းစဉ်နဲ့ပိတ်ဆို့ခံထားရတဲ့ဒေသတွေမှာနေထိုင်နေကြရတဲ့လူတို့တွေအဖို့မတန်တဆစည်နှုန်းတွေနဲ့ဆန်လောင်စားစီစေဝါမီးဖို့ကြောင့်သုံးပစ္စည်းတွေကိုဝယ်ယူနေကြရတာလည်းဖြစ်ပါတယ်။ကုန်စည်နှုန်းကြီးမြင့်တာဟာမြို့တွေမှာဖြစ်ပွားတဲ့ပြဿနာတသက်မဟုတ်ဘဲလက်နက်ကင်ပရိပကဖြစ်ပွားနေတဲ့နယ်တွေ၊ကြေးရွာတွေအဖို့ပုံမူခက်ခဲကြက်တဲ့အနေအထားနဲ့ရင်ဆိုင်ကြောဖြတ်နေကြရတာဖြစ်ပါတယ်။ဒီလိုအခြေအနေအောက်မှာစစ်ကောင်စီအနေနဲ့ကုန်စည်နှုန်းတက်တာ၊ဒေါ်လာစည်းတက်တာ၊ရွှေစည်းတက်တာတွေကိုဖမ်းဆီးအရေးယူပြခြင်းအပြင်လှုံ့ဆော်နေခြင်းဟာစစ်ကောင်စီအဖို့ရန်သူပုံမူများလာအောင်လှုံ့ဆော်သလိုဖြစ်နေပြီးရှိနေတဲ့ပြည်ပရင်းနှီးမြှုပ်နှံမှုတွေထွက်သွားအောင်လေပန်းနေတဲ့ပုဂ္ဂလိကစီးပွားရေးကဏ္ဍမှာစွန့်စားရတဲ့ရာဂိုင်းနှုန်းမြင့်တက်လာပြီးရှင်ပြိုင်နဲ့ဈေးကွက်ပျက်စီးပြီးစွန့်စားပြီးရောင်းဝယ်လုပ်ကိုင်းသူတွေကအမြတ်ရာဂိုင်းနှုန်းတင်ကရောင်းဝယ်လာကြမဲ့အနေအထားဖြစ်စေမှာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့နိုင်ငံရေးအကြက်တဲ့အပြင်စီးပွားရေးကဏ္ဍမှာပါလွယ်မာတဲ့မူဝါဒကျင့်သုံးမှုအာဏာနဲ့ဖန်စီကဈေးနှုန်းကြအောင်လှုံ့ဆော်မှုတွေကစစ်ကောင်စီရဲ့အာဏာကိုလင်းလင်းမြန်မြန်ကြဆုံးသေးမလားဆိုတဲ့ယူဆချက်တွေအချို့သောနိုင်ငံရေးသမားတွေလက်နက်ကိုင်အင်အားစုတွေအနေနဲ့ယူဆကြပြီးဖြစ်နေတဲ့ခရက်ကိုပုံမူကြည့်အောင်လှုံ့ဆော်ကြတာမျိုးလည်းတွေ့ရလေးရှိပါတယ်။
လူတို့အနေနဲ့တော့တစ်ဖက်မှာလက်နက်ကင်ပရိပခတိုက်ပွဲဖန်စီခံရမှုတွေနှိမ့်ဆက်တပ်ဖြတ်ခံရမှုတွေပိုင်ဆိုင်မှုပျက်စီးဆုံးရှုံးကြရတွေနဲ့အတူစီးပွားရေးဒုက္ခကိုလည်းခံစားကြရတာဖြစ်ပါတယ်ဒီလိုမျက်နှာစားနှစ်ဘက်ကဒုက္ခတွေကိုရင်ဆိုင်ကြောဖြတ်နေကြရတဲ့အချိန်ဤအောင်မှာအိုချိုသူရီစီကအကူအညီလက်ခံရရှိဖို့ထက်ကိုဒုက္ခတွေထပ်ပြီးခေါင်းပေါ်ဆင့်တင်လာတာမျိုးမခံရဖို့ကပိုအရေးကြီးတယ်လို့လူတို့အချင်းချင်းကူညီရိုင်းပေးမှုနဲ့ဒုက္ခပင်လဲဝေတဲ့ကာလကိုကြောဖြတ်ရှင်သန်မှုစူးစမ်းနေကြရတဲ့အနေအထားမျိုးလို့ဆိုရင်လည်းမှားမယ်မထင်ပါဘူးဆလဘီဆရာအောင်မိုင်းရေးသားသုံးသပ်ပေးထားတဲ့လူရဝင်းချင်းရင်စစ်အနိုင်တိုက်ကြဆိုတဲ့သုံးသပ်ချက်တွေကိုလည်းမျှဝေပေးပါမယ်လူအပွဲအစည်းတွင်ဖြစ်ပေါ်ပြောင်းလဲနေတဲ့ဖြစ်စဉ်တွေကိုအဲ့ဒီဖြစ်စဉ်တွေအတွင်မှာရှိတဲ့ရုပ်ဘဝတွေကအဓိကပြဋ္ဌာန်းကြတာကြီးဖြစ်ပါတယ်။ဆိုလိုချင်တာကအတွင်ပရိပခတွေကသာကောင်းခြင်းဆိုခြင်းဆိုတဲ့ပြောင်းလဲမှုဖြစ်စဉ်တွေကိုအဓိကမောင်းနှင်အားတစ်ခုအဖြစ်လှည့်ပြောင်းလေးရှိပါတယ်။တေချာတာကကျမတို့လူအပွဲအစည်းအတွင်တော်လိုင်းရေးဆိုတဲ့အပြောင်းလဲဆိုတာကိုလည်းရန်သူကပြဋ္ဌာန်းပေးလိုက်တာလို့ပြောရပါလိမ့်မယ်။ဒါဟာအတွင်ပရိပခပဲဖြစ်တယ်လို့လက်တွေ့ရုပ်ဘဝလည်းဖြစ်ပါတယ်။ဆိုလိုချင်တာကကျမတို့စိတ်ဆန္ဒကဘလောက်ပဲပြောင်းလဲခြင်းနေနေရုပ်ဘဝမှာတည်ရှိနေတဲ့အချက်လက်တွေကပဲအပြောင်းလဲကိုဖြစ်စေတယ်ဆိုတာကိုကျမတို့လေးနဲ့ဖော်လို့ပါတယ်။ကျမတို့အမြဲတစေချင်းကပ်သုံးသပ်လေးရှိတဲ့လူအဖွဲ့အစည်းအတွင်းဖြစ်တည်နေတဲ့ကောင်းခြင်းဆိုခြင်းဆိုတဲ့အချင်းအရာနှစ်ခုကိုရှည်ဦးစွာလေ့လာကြည့်ဖို့လိုမှာဖြစ်ပါတယ်။ဆိုလိုတာကပရိပခအကြောင်းပြောကြမယ်ဆိုရင်ဒီတရားနှစ်ပါးမှာပရိပခရဲ့အနှံ့အပြားရှိမှုကိုထင်ထင်ရှားရှားတွေ့မြင်နိုင်လို့ဖြစ်ပါတယ်။စပွဲရီအတွင်ထိုးစစ်နဲ့ခန်းစစ်အတန်နဲ့အဆုတ်အနိုင်နဲ့အယုံဆိုတာတွေအားလုံးဟာပရိပခာတရားများဖြစ်တယ်လို့စံကျင်မဲ့တရားတွေလည်းဖြစ်ပါတယ်။တခုမရှိရင်နောက်တခုလည်းမတည်ရှိနိုင်ပါဘူး။စပွဲတိုင်းမှာစံကျင်မဲ့တရားတွေဖြစ်တဲ့ထိုးစစ်ခန်းစစ်အတက်အဆုတ်အနိုင်အယုံဆိုတာတွေကစပွဲကြီးတစ်ခုလုံးကိုဖြစ်ပေါ်စေတယ်လို့စပွဲကိုဖြစ်တွန်းတိုးတက်မှုဖြစ်အောင်တွန်းဆော်ပေးတာလည်းဖြစ်ပါတယ်။ချုပ်ပြောရရင်စပွဲနဲ့ပတ်သက်တဲ့ပြဿနာတွေကိုဖြစ်ရှင်းပေးတာလည်းဖြစ်ပါတယ်။ဆိုလိုချင်တာကပရိပခတရားမရှိရင်ကမ္ဘာလောကသည်လည်းတည်ရှိတော်မူမဟုတ်လို့ဆိုလိုတဲ့သဘောဖြစ်ပါတယ်။ဓမ္မနဲ့အဓမ္မဆိုတဲ့တရားတွေကိုသုံးသပ်တဲ့အခါအဓမ္မကိုမတိုက်ခိုက်ပဲဓမ္မမဖြစ်နိုင်ပေမဲ့ဓမ္မဆိုတာတည်ဆောက်ခြင်းကင်းရင်အဓမ္မဖြစ်သွားတတ်တာထင်ထင်ရှားရှားတွေ့ရလေးရှိပါတယ်။ဒါကပရိပခတရားရဲ့အထူးခြားချက်လို့ပြောရမယ်ထင်ပါတယ်။ဓမ္မတို့အဓမ္မတို့ကိုပြောင်းလဲစေဖို့ရာတည်ဆောက်ခြင်းတို့တိုက်ခိုက်ခြင်းတို့ဆိုတဲ့လှုပ်ရှားမှုလိုအပ်ပါတယ်။အလိုအလျောက်ဓမ္မကအာဓမ္မမပြောင်းလဲနိုင်တယ်လို့အာဓမ္မကလည်းဓမ္မမဖြစ်နိုင်ဘူးဆိုတာရှင်းလင်းတဲ့တွေ့တော်ဆင်ခြင်မှုတွေပဲဖြစ်ပါတယ်။ကျမတို့တော်လန်တိုက်ပွဲဝင်နေကြတာဟာအာနာပါဝါပြတနာလို့ဆိုကြပါတယ်။ဝေလေကြောင့်ဘတ်တွေရှောက်ပြောမနေပဲလူရင်းကိုပြောမယ်ဆိုရင်လူတို့အာနာပြတနာလို့ရှင်းရှင်းလင်းလင်းဆိုကြပါတယ်။အဓိကပြောရမှာကတော့တိုင်းပြည်အာနာဘသူလက်မှာရှိနေတယ်လဲဆိုတာဟာဒီကနေ့တော်လန်ရေးရဲ့ဝိသေသလက္ခဏာဖြစ်ပါတယ်။စစ်တပ်စစ်အာဏာရှင်စနစ်စစ်ဘူရိုကရေစီရန်တရားဆိုရဲစစ်သုံးစစ်လက်ထဲမှာအာဏာရှိနေရင်ဒီအာဏာဟာဒီရန်တရားရဲ့အဓိကတောက်တန့်အဖြစ်ရည်တည်ပါလိမ့်မယ်။ဆိုလိုချင်တာကအာဏာဟာစစ်သုံးစစ်ကိုအကျိုးပြုဖို့အတွက်အထောက်အကူဖြစ်စေပါလိမ့်မယ်။ဒါကြောင့်ကျမတို့ကလူလူအာဏာထူထောင်မှုတော်လှန်ရေးလုပ်ကြတာဖြစ်တဲ့ဆိုရဲအတွေးခေါ်သဘောတရားကိုထူထောင်တိုက်ပွဲဝင်နိုင်မှလူလူကိုအကျိုးပြုနိုင်မှာဖြစ်ပါတယ်။ဒါကြောင့်စစ်အနိုင်တိုက်ခြင်းစစ်အနိုင်တိုက်နိုင်မဲ့အကြောင်းတရားတွေကိုကြိုးကြောင်စီလျော်စွာကျမတို့အနေနဲ့လေ့လာဖို့လိုအပ်ပါတယ်။အတ္တဘာဝနဲ့ပဂတိဘာဝကိုအခိုင်အမာဆင်ခြင်နိုင်မှုလိုပါတယ်။ဒီကုလည်းရှိတော်လိုင်းအနေထားရာပြည်မာထဲမှာတောင်ကျုစင်ကြီးတွေဖြစ်လာနေပြီ။ရှမ်းမြောက်ဒုတိယလိုင်းမန္တလေးတိုင်းမတရားဆင်မြနာမှာ DNN MDY PDF မတရားပါကဖာတွေကစစ်တပ်ကတပ်စခန်း၈ခုကိုသိမ်းပိုက်ထားပြီးလက်နက်ချအညံခံသူ68ဦးစစ်မိသားစုဝင်119ဦးကိုကောင်းမွန်စွာထိန်းသိမ်းထားပြီးလက်နက်125လက်နက် KN များသိမ်းဆည်းထားမိပါတယ်။ရှမ်းမြောက်ဒုတိယလှိုင်းမှာအရေးပါဆုံးစစ်မျက်နှာ၃ခုကမတရားနဲ့မူကုတ်မူမိတ်ဖြစ်ပါတယ်။အဆိုပါစစ်မျက်နှာ၃ခုဟာပြည်မစီးရေးအတွက်အများကြီးအရေးပါတယ်လို့မတရားမူကုတ်စီးရေးဟာစစ်တပ်ရဲ့ဗဟိုခံစစ်ဆီးကိုတိုက်ရိုက်ဝင်ဆောင်တာဖြစ်လို့ပြည်မာဒေါ်လိုင်းကိုအလှည့်အပြောင်းဖြစ်နိုင်တဲ့စင်မြနာတွေဖြစ်ပါတယ်။ရှမ်းမြောက်ဒုတိယလိုင်းစတင်နာနဲ့နောင်ချိုကိုအပြေဝထိန်းချုပ်နိုင်ခဲ့ပြီးကြောင်မဲကို80ရာခိုင်နှုန်းလောက်ထိန်းချုပ်နိုင်ပြီဖြစ်ကကြောင်မဲမှာစစ်တပ်အမာခံခံစစ်တပ်ရင်းနှစ်ခုသာကျန်တယ်လို့သိရပါတယ်။နောင်ချိုကြောင်မဲရပြီးတီဘောထိုးစစ်စမယ်ဆိုရင်လာရှိုးဟာပေးစုခံထားရမယ်စစ်ဌာနချုပ်မျိုးဖြစ်လာမှာဖြစ်ပြီးပထမလိုင်းမှာတုန်းကလောက်ကိုင်းမျိုးပေးစုခံရသလိုမတိုက်ဖဲရနိုင်တဲ့မျိုးတစ်ခုဖြစ်လာနိုင်တယ်လို့စစ်တပ်ကလည်းအပြင်းထန်ခုခံမဲ့မျိုးဖြစ်ပါတယ်။လက်ရှိမှာ MND ပူပေါင်းတပ်တွေကတေဘောလာရှိုးတို့မှစီးရေးဆိုင်ထားကြဆဲဖြစ်ပြီး MND ပူပေါင်းတပ်တွေသာတိုက်ပွဲတွေပါလာရင်
ရှမ်းမြောက်လက်ကျန်မြို့တွေကိုအချိန်နှဲငယ်အတွင်းသင်ယူနိုင်မှာဖြစ်ပါတယ်။မန္တလေးတွင်းငယ်မိုးမိတ်လန်းကို PLA တပ်ပေါင်းစုတွေကထိန်းချုပ်လိုက်နိုင်တာဟာရှမ်းမြောက်နဲ့စကိုင်းမန္တလေးစီရီကိုအလွယ်တကူချိတ်ဆက်နိုင်မှာဖြစ်ပြီးရှမ်းမြောက်ကိုစစ်ကူပို့နိုင်တဲ့စစ်တပ်ရဲ့တခုတည်းသောစစ်ကူလမ်းကြောင်းကိုဖြတ်တောက်ထိန်းချုပ်လိုက်ခြင်းဖြစ်လို့ပြည်မာဒေါ်လိုင်းအတွက်အကျိုးများပါတယ်။မိုးကုတ်စေးဟာလည်းဒေါ်လာရေးတက်တဲ့အတွက်အရေးပါဆုံးတိုက်ပွဲတစ်ခုဖြစ်တယ်လို့စစ်တပ်ကလည်းလက်မလွတ်ရဖို့အစွမ်းကုန်ခုခံမဲ့မြို့တစ်ခုဖြစ်ပါတယ်။မိုးကုတ်ဟာရှမ်းမြောက်စကိုင်းမန္တလေးချိတ်ဆက်ဖို့အတွက်အရေးပါပြီးဖြူဟာကြတဲ့မြို့တစ်ခုဖြစ်တယ်လို့တစ်ဖက်မှာတွင်ထွက်သယံဇာတထုတ်လုပ်မှုအများကြီးရှိနေတဲ့မြို့ဖြစ်ပါတယ်။မိုးကုတ်ရရင်စစ်တပ်အကျိုးစီးပွားတွေအများကြီးဖြတ်တောက်နိုင်မှာဖြစ်တယ်လို့ကိုဘက်ဘန္နာအခွန်ကြီးအများကြီးရှာဖွေနိုင်ခွင့်ရလာမှာဖြစ်လို့မိုးကုတ်စေးဟာရှမ်းမြောက်ဒုတိယလိုင်းမှာအရေးပါဆုံးစစ်မျက်နှာတစ်ခုဖြစ်ပါတယ်။လက်ရှိမှာမိုးကုတ်အနောက်ခြမ်းတစ်ခုလုံးကို TNNA, MDY, PDF, မိုးကုတ်ဖြူဟာတပ်ပေါင်းစုတွေကထိန်းချုပ်ထားနိုင်ပြီးဖြစ်ကမိုးကုတ်အရှေ့ပိုင်းကိုဆက်လက်ထိုးစစ်ဆင်နေကြပါတယ်။မတရားစေးရရှမ်းမြောက်ဒုတိယလိုင်းမှာစိတ်ဝင်စားဖို့အကောင်ဆုံးနဲ့အထူးကအကြဆုံးဖြစ်နိုင်တဲ့စစ်မျက်နှာတစ်ခုလည်းဖြစ်ပါတယ်။ညီနောင်မမိတ်တပ်ပေါင်းစုတွေဟာရှမ်းမြောက်ပထမလိုင်းရဲ့ဦးစားပေးကြီးရွယ်ချက်မှာရှမ်းမြောက်ဒေသကိုအပြေအဝထိန်းချုပ်နိုင်ရေးဖြစ်ပါတယ်။ရှမ်းမြောက်ဒုတိယလိုင်းဟာရှမ်းမြောက်မြို့ရဲတော့တာထိန်းချုပ်နိုင်ရေးမဟုတ်တော့ဘဲပြည်မစီရင်နဲ့ချိတ်ဆက်နိုင်ရေးမှသည်စစ်တပ်ရဲ့ဗဟိုခံစစ်ဆီကိုတိုက်ရိုက်ဝင်ဆောင်ဖို့ရည်ရွယ်တဲ့ဆိုတာမိုးကုတ်မတရားစီရင်ကိုကြည့်ရင်မြင်နိုင်ပါတယ်။လက်ရှိမှာမန္တလေးမတရားမြို့အသိမ်းတိုက်ပွဲမဖြစ်လာသေးပေမဲ့မတရားမှာစစ်တပ်တပ်စခန်း၈ခုသိမ်းပိုက်ထားနိုင်ပြီးဖြစ်ကစီရင်အသာရနေတယ်လို့စစ်တပ်ကလည်းလက်လွတ်လိုက်ရတဲ့တပ်စခန်းတွေပြန်ရဖို့အသေးအတန်ခုခံလျက်ရှိပါတယ်။မတရားစီရင်ကလည်းပြည်မတော်လိုင်းအတွက်အရေးပါတဲ့စစ်မျက်နှာဖြစ်ပါတယ်။မေတီလာလွေမြင့်စီရေးဖြစ်လာတဲ့အခါစကိုင်းနဲ့မန္တလေးကြားလမ်းပိုင်းတွေတော်လန်ရေးတက်တွေကအပြေအဝထိန်းချုပ်နိုင်မှုအရေးကြီးပါတယ်။ဒါကြောင့်ရှမ်းမြောက်ဒုတိယလိုင်းနဲ့မတရားဟာပြည်မစီအတွက်ဖြူဟာကြတဲ့စစ်မျက်နှာတစ်ခုဖြစ်ပါတယ်။မတရားကိုထိန်းချုပ်နိုင်ရင်စကိုင်းနဲ့မန္တလေးလမ်းပိုင်းကိုကိုယ့်ဘက်ကထိန်းချုပ်နိုင်ပြီဖြစ်လို့စကိုင်းနဲ့စစ်တပ်တရင်တွေဟာပိတ်ဆို့ခံရတော့မှာဖြစ်ပါတယ်။ရှမ်းမြောက်ကြရင်စစ်တပ်ရဲ့အင်အားအကြီးဆုံးစစ်မျက်နှာတစ်ခုလို့အရင်နေသွားမှာဖြစ်တယ်လို့စစ်သားတွေလေကျင့်မွေးထုတ်ပေးနေတဲ့ပြင်ဦးလွင်ကိုပါလက်လွတ်ရတော့မှာဖြစ်လို့စစ်တပ်ဟာအတော်လေးရုပ်ပိုင်းဆိုင်ရာတောင့်တင်းမှုရောတိုက်ပွဲဝင်စိတ်တွေပါရိုက်ချိုးခံရပြီးဖြစ်ပါတယ်။ရှမ်းမြောက်မှာလာရှိုးကြပြီးရှမ်းမြောက်တစ်ခုလုံးတော်လန်ရေးတပ်တွေကထိန်းချုပ်နိုင်ပြီဆိုရင်ပြင်ဦးလွင်ဆိုတာဘယ်အချိန်မှစိုးထသိမ်းလို့ရတဲ့မြို့ဖြစ်လာမှာဖြစ်ပြီးရှမ်းမြောက်ပြင်ဦးလွင်မန္တလေးစီရီဟာဒဇက်တဲဖြစ်သွားမှာဖြစ်လို့စစ်တပ်ဗဟိုခံစစ်စီပြည်မစီရီကိုအများကြီးထိုးပေါက်ဝင်ရောက်နိုင်ပြီလို့ပြောနိုင်ပါတယ်။ရှမ်းမြောက်ဒုတိယလှိုင်းမှာအားရစရာအကောင်းဆုံးတစ်ခုကညီနောင်မဟာမိတ်တပ်တွေနဲ့အတူအင်ညိုကြီးအောက်က M2I PDF အပါဝင် PDF အင်အား3000ကနေ5000အထိပါဝင်တိုက်ခိုက်နေကြတယ်လို့ရေဘူးရခန့်မှန်းထားကြပါတယ်။ရှမ်းမြောက်ဒုတိယလှိုင်းဟာရှမ်းမြောက်မှာသာရပ်နေမဲ့စစ်ရေးမဟုတ်ဘဲပြည်မစီရေးနဲ့ပါချိတ်ဆက်ပြီးစစ်အာဏာရှင်စနစ်အမြင့်ပြတ်ဖို့အတွက်ထိုးစစ်ဆင်လာတဲ့စစ်ရေးတစ်ခုဖြစ်ပါတယ်။ဒါကြောင့်လက်ရှိအချိန်မှာရှမ်းမြောက်ဒုတိယလှိုင်းစစ်ရေးနဲ့အတူရခိုင်၊ကချင်၊ချင်း၊ဂရင်းနီအညာတောင်ပိုင်းစီရီတွေတပြိုင်နက်တည်းဆက်သွားမယ်ဆိုရင်တော့တေကြပေါ့2024ဟာအိမ်ပြန်နိုင်မယ်အခွင့်အရေးတွေအများကြီးရှိပါတယ်။2024တွေကျမတို့အားလုံးအိမ်ပြန်ကြရအောင်ပါ။ဟုတ်ကဲ့ပါရှင်။ကြည့်ရှုနာဆင်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဗဟုသုတရာဖွယ်ရာတွေကိုတင်ဆက်ပေးတော့မှာဖြစ်တဲ့တွေ like him subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသည်ရှင်။